တရုတ်ကသူ့ကျိုးစီးပွားတွေကိုကာကွယ်ပေးဖို့အာမခံချက်ရှိတဲ့သူဘက်ရပ်တည်တာကတော့တိတ်အထူးဆန်းမဟုတ်ထင်ပါတယ်။အဲကျွန်တော်ထင်စစ်တပ်ကမြန်မာထိန်းချုပ်နိုင်မှုတော့မှသူတို့မျှော်လင့်မယ်လို့ထင်ပါတယ်။အဲဒါမှလည်းရပ်တန့်နေတဲ့မြန်မာပြည်တွေကသူတို့ရဲ့လုပ်ငန်းတွေငွေရင်းနှီးတွေကိုသူတို့အနေနဲ့ပြန်လည်လည်ပတ်အောင်စူးစမ်းနိုင်မှာဖြစ်ပါတယ်။အခုလိုရုပ်တရက်နိုင်ငံကောင်းဆော
သူတို့ကကျိုးစီးပွားကိုကာကွယ်ဖို့ပါပဲကျွန်တော်တို့ပြည်သူတွေကဘယ်ရွေးမှားခဲ့တယ်ပဲပြောရမလားအဲရန်သူရဲ့ရင်းမြစ်ကိုကိုယ့်ဘက်ပါအောင်မစီယုံနိုင်ခဲ့ဘူးပဲပြောရမလားပဲဆက်အနာတိုင်းမှုကိုဆန္ဒပြတဲ့နေရာမှာတရုတ်လန်တွေကိုမိရှူလာတွေတရုတ်စံကျင်ရေဟောပြောမှုတွေနဲ့တရုတ်ကွန်မြူနတီကိုတပိတ်မဟုတ်ပြောဆိုမှုတွေဟာတရုတ်အတွက်တော့အရှိုက်ကိုထုတ်ခိုင်းရတယ်လို့နားချင်မှာအမှ
ဒီမိုကရေစီအရေးလှုပ်ရှားတဲ့ဒီကာလမှာပုံများလာပါတယ်။ So yeah, sasa la tama so lo shen di sui miu pao kho so re po no si bwa yi ne patat pi yo kadi ka wo de ko pyan mi yo atat twin chin la de taw san su chi la tama so lo shen di ayo yesi mang ngin taw ma mya ya sain tha ar de di taw san su chi naw tha ta ne pyan mi yo nai ne a kha ma da thuru da si bwa yi ne patat pi da long wa ko athi khai pyu daw me long wa athi ma khan daw so re ha myo ya la de a kha ma di sat kaung si aso ya tain ne ပေါ်มาလဲသူတို့ကထောက်ပံ့တာတော့တိတ်တော့လဲမဆမ်းပါဘူးပေါ့เนาะဒါပေမဲ့တခုရှိတာပေါ့เนาะဒီလိုမျိုးနိုင်ငံတကာအခုတနင်္ဂနွေလောက်လာတာကြာတော့ဒီအရေးယူပိတ်ဆို့မှုတွေကိုထောက်ရှောက်လောက်လာတယ်အရေးယူပိတ်ဆို့မှုတွေထောက်ရှောက်လောက်လာတဲ့အခါဘယ်လိုဇလန်နဲ့အလားတူပါလဲဆိုတော့အရင်တော့ကပေါ့เนาะစစ်ဆိုးရလာထက်နဲ့နည်းနည်းဆင်သွားတယ်ဒါနည်းနည်းသတိထားမယ်ပေါ့เนาะနိုင်ငံတကာဒီဆန်ရှင်
ခေါ်ဆိုတဲ့ relation ကိုသူတို့လုံးဝခိုက်မြဲသွားတယ်ပေါ့เนาะမနိုင်ပြောရတော့ဒီစစ်ကောင်စီမှာကဘာမှမရှိဘူးတရုတ်ကဒါအသက်ဆက်ပေးနေလို့ဒါအသက်ရှင်နေရတာပေါ့เนาะ okay အဲ့ဆိုလို့ရှင်တရုတ်ကဒီစစ်ကောင်စီဆိုရဘူးဘယ်လောက်ထိယုံကြည်ထားလဲပေါ့เนาะဘယ်လိုဘယ်လောက်ထိပဲယုံကြည်ထားမှလဲပေါ့เนาะမိကွန်းထုတ်ဆရာဖြစ်လာတယ်တေတာကတော့တရုတ်ကသူစီပွားရေးအမျိုးသားစီပွားရေးကိုထိခိုက်လာမယ်ဆိုရင်တော့ဒါစစ်ကောင်စီအစိုးရကိုသူလက်တွဲဖြုတ်ချဖို့တော့ဝင်နေမှာမဟုတ်ဘူးဒီအနာသိန်းကိုတရုတ်ကဘာကြောင့်ထောက်ခံနေလဲဆိုရင်အဓိကအချက်ကတော့အရေးကြီးဆုံးအချက်ကတော့သူ့ရဲ့အမျိုးသားအကျိုးစီးပွားပဲဖြစ်ပါတယ်တရုတ်ကဆိုလို့ရှိရင်ပေါ့နော်ဒီမြန်မာနိုင်ငံမှာအခုသူလက်ရှိလုပ်နေတဲ့စီမံကိန်းတွေရင်းနှီးမြှုပ်နှံမှုတွေတနည်းအားဖြင့်ပြောမယ်ဆိုပိုဒမစီမံကိန်းလိုဟာမျိုးတွေဆိုလို့ရှိရင်ပေါ့နော်ဒီကိစ္စနဲ့ပတ်သက်ပြီးတော့သူကစိတ်ကြိုက်ချေတယ်လို့မရတော့မှဘူးသူအထူးစိုးရိမ်နေတယ်ဒါအပြင်နောက်ထပ်ရှေ့ဆက်ပြီးွားတော့အမေရိကန်နဲ့ပို့ပြီးတော့စီးပွားရေးတွေပို့ပူးပေါင်းသွားမှလည်းသူအထူးကိုကြောက်ရွံ့နေတယ်အနောက်အုပ်စုရဲ့သွားမှုလာမှမြန်မာနိုင်ငံပေါ်သွားမှုလာမှကိုလည်းပေါ့နော်သူစိုးရိမ်မှုတွေအများကြီးရှိနေတဲ့အတွက်ကြောင့်မလို့ဒါဒီအာဏာသိမ်းမှုကိုတရုတ်ကထောက်ခံနေတာထောက်ခံပေးနေတာလို့လည်းသုံးသပ်လို့ရတယ်ပေါ့နော်ဒါအပြင်ဘာပြောလို့ရသေးလဲဆိုတရုတ်ကအရင်စစ်ဆိုရလက်ထက်တုန်းကအနောက်ကပိတ်ဆို့အရေးယူမှုတွေထုတ်တဲ့အတွက်ကြောင့်လို့ပေါ့နော်ဒီမြန်မာနိုင်ငံရဲ့နိုင်ငံရှင်နေမြုံနယ်မှုတွေရောစီးပွားရေးတွေအကုန်လုံးကဆိုလို့ရှိရင်တရုတ်ဘက်ကပေါ့နော်မိခိုထားရတာပေါ့အဲ့လိုနေထားမျိုးကိုတရုတ်ကပြန်လည်ရောက်ရှိခြင်းနေတယ်ဆိုရဲသုံးသပ်မှုမျိုးလည်းသုံးသပ်လို့ရပါရှင့်